အားလုံးပဲမင်္ဂလာပါရှင် YM Audiobook Channel လေးကနေကြိုဆိုလိုက်ပါတယ်ဒီ Channel လေးကတော့ပရိသတ်တွေအတွက်ပရာလောကနဲ့ဆိုင်တဲ့ဇာတ်လမ်းကောင်းလေးတွေနဲ့စုံတောင်းဇာတ်လမ်းကောင်းလေးတွေကိုရွေးချယ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့မှာတင်ဆက်ပေးသွားမှာကတော့စာရေးသူရှင်မင်းကမ်းဘလူရေးသားထားတဲ့ဘွားမယ်စိန်နဲ့မကျွတ်မလွတ်ဒေါ်နှင်းမြိုင်ဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းတစ်ပဲဖြစ်ပါတယ်ဇာတ်လမ်းလေးမစတင်ခင်မှာအသေးသေးသောဇာတ်လမ်းလေးတွေကိုထပ်မံနာဆင်နိုင်ဖို့အတွက်လည်း Channel လေးကို Like and Subscribe လေးလုပ်ထားဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ဒါဆိုရင်ဇလန်လေးကိုခုပဲစတင်လိုက်ရအောင်ပါကိုရင်မောင်ဘာတော့မိမရဲ့တော်ဟိုအိမ်ကြီးကိုဘာလို့ဝယ်လိုက်တာတော့ကျုပ်တို့မပြောမဆိုပဲနဲ့အိုးကွာဒါလေးဝယ်တာမင်းတို့ပြောနေရမှာလားမိတင်ငွေပေါ်ပေါ်နဲ့ရောင်းတာမလို့ဝယ်လိုက်တာပေါ့ကွာဦးရင်မောင်ဆိုတဲ့အသက်50ကျော်သမီးဖြူဖြူလူကြီးတူနဲ့ဒေါ်တင်းဆိုတဲ့အမျိုးသမီးကြီးတို့ကလင်မယားများဖြစ်ကြတယ်ဦးရင်မောင်ဒေါ်တင်းဆိုရင်တော့ရွာသိမ်းရွာရဲ့လူချမ်းသာစည်ရင်ဝင်သူများပဲဖြစ်ကြပါတယ်အခုဒေါ်တင်တရားဦးရင်မောင်တရားသူ့ကိုမပြောမဆိုဝယ်လိုက်တဲ့အိမ်ကြောင့်စိတ်တူဒေါသထွက်နေခဲ့ရှာတယ်။တော်ဝယ်တာကိုကြုံမပြောလို့ပါဘူး။ဝယ်ရင်လည်းအခြားအိမ်ကိုဝယ်ပါလားတော်။ဖက်နဲ့လူသေးလို့တရေချောက်ပါလေဆိုပြီးနာမည်ကြီးရဲ့အဲ့ဒီအိမ်ကမှတော်ကဝယ်ရသလားကိုရင်မောင်ရဲ့။ဟာအဲ့ဒီအိမ်လူသေးတာလွန်ခဲ့တဲ့အနှစ်20ကျော်လောက်ကပါဟာ။ပိုင်ရှင်တွေတော့မှတယောက်ပြီးတယောက်ပြောင်းနေတဲ့ဟာမင်းကဘာကိုကြောက်နေတာတော့။အမေကြည်စမ်းမအောင်တော်ဝယ်လိုက်တဲ့အိမ်ကအဲ့ဒီအကြောင်းဒီရွာခွေးရအစာသိတယ်ကိုရင်မောင်ပိုင်ရှင်တွေပြောင်းနေဟုတ်သလားပြောင်းမှာပေါ့ဘယ်နဲ့ဝယ်တာဝယ်လိုက်ရတယ်တရေမှအချောက်ကျန်းလို့ဘသူမှမနေရဲတဲ့အိမ်လေနေပြောတာတွေကိုငါသိတယ်မိတင်ငါအလကားတက်ဝယ်တယ်လို့နေထင်နေသလားမိတင်ဟမ်အလကားဝယ်တယ်ဆိုထားအခုကပေးရတဲ့ငွေရအဲ့ဒီအိမ်မှာနစ်နေတယ်လေဟာငါပြောတာနားထောင်စမ်းပါမိတင်ဟာပြောစမ်းပါတော်ပါများပြောနိုင်ပါလေတရေချောင်းလာတဲ့အိမ်ကိုဝယ်လိုက်လို့အခဲမကြေဖြစ်နေတဲ့ဒေါ်တင်ကခင်မွန်းတဲ့ဖြစ်သူဦးမောင်ရင်ကိုမဲကရွှဲကပြောဆိုလိုနေတယ်။ဦးရှင်မောင်ကတော့ဒီလိုဟာငါအဲ့ဒီအိမ်ကိုဝယ်တာအကြံရှိတယ်။ဒီလောက်ခြောက်နေတဲ့အိမ်ဟာတရေကိုတို့ဟိုဘက်တောင်ထွန်းရွာဘွားမဲ့စိန်ရဲ့လက်ထဲကိုအပ်ပြီးတရေကိုချွတ်မလို့ဟဲ့။ဟုတ်မှလည်းလောက်ပါတော့အရင်ကလေးကဖုံးကြီးပင့်ပရိတ်ရွတ်တာတော့အစင်မပြေခဲ့တာတော်ပြောတဲ့ဟိုအဖွားကြီးကဘလို့လုံနိုင်မှာတော့ဟာဒီမိန်းမတော့ဘွားမယ်စိန်ဆိုတာတောင်ထွန်းရွာတွေမကဘူးဘေးရဒိုးရွာတွေကပါလေးစားယူတည်နေရတာမင်းရလွင်အကုန်သိတယ်မိတင်ဘွားမယ်စိန်ကဖျားတရားသမားဒီလိုကိစ္စတွေမှာသူကကူညီနေတဲ့သူတယောက်ဒါတွေမင်းကိုပြောလဲသိမယ်မထင်ပါဘူးမင်းတို့မိန်းမတွေကလေတန်တုပ်ဖို့အတင်းပြောဖို့ပဲသိကြတာဘာပြောတယ်တော်ပါပြောလိုက်တယ်ကိုရင်မောင်ဘာမှမပြောဘူးဟေးငါသွားစရာရှိတယ်တောင်းမယ်ကွာဦးရင်မောင်ကမိန်းမဖြစ်သူဒေါ်တင်နဲ့ဆက်လက်အငင်းမပွားချင်တော့လို့နေရာထွက်လာခဲ့တော့တယ်ဦးရင်မောင်ထွက်လာခဲ့တဲ့နေရာကတော့ရွာသိမ်းရွာရဲ့တကြီးဦးမျိုးသိရဲ့နေအိမ်စီကိုပါကျို့တကြီးရှိလားရှိတယ်ဦးကြီးရေဝိုင်းထဲကိုဝင်ခဲ့လေအဖရေဦးရင်မောင်လာတဲ့တော့တကြီးဦးမျိုးသိရဲ့သမီးလုံးမကအော်ပြောလေတယ်ဦးရင်မောင်ကတော့တကြီးဦးမျိုးသိရဲ့အိမ်ဝိုင်းထဲကိုဝင်လာခဲ့လေတော့တကြီးကဦးရင်မောင်ကိုလာဗျာဒီမှာထိုင်အဲ့လိုဆိုပြီးတော့ကလတ်ထိုင်မှာနေရပြီးတယ်ဦးရင်မောင်ကလတ်ထိုင်မှာဝင်ထိုင်လိုက်တော့ဘာအကြောင်းများရှိတယ်လေကိုရင်မောင်အော်နေပါဦးခမတောင်ပိုင်းရအိမ်ကိုဝယ်လိုက်တယ်ဆိုဦးရင်မောင်မပြောခင်တကြီးရမိလိုက်တယ်အင်းကျုပ်လာတာလေအဲ့ဒီကိစ္စပဲဗျလောက်ပါပြောပါအောင်ခမဘာအတွင်းနေများအဲ့ဒီအိမ်ကြီးကိုဝယ်လိုက်တာတော့ပြောချင်လို့လာတာတကြီးရေဒီလိုဗျဒီလိုကျုပ်လွန်ခဲ့တဲ့3ညအိမ်မက်တစ်ခုမက်တယ်အဲ့ဒီအိမ်မက်ထဲမှာမိန်းမတယောက်ကလာပြီးတော့အဲ့ဒီအိမ်ထဲချမ်းကိုဝယ်ပါဝယ်ပြီးရင်တောင်ထုံးရွာဘွားမယ်စင်ကိုခေါ်ပေးပါဒီလိုသာလုပ်ပြီးရင်ကျုပ်အတွက်အကျိုးအမြတ်ရှိမယ်လို့ပြောတယ်ဗျဟင်အဲ့လိုကြီးမက်တာလားဟုတ်ပါတကြီးကျုပ်လည်းအစားတော့မယုံခဲ့ဘူးဗျအဲ့လိုမျိုးပုံစံတူအိမ်မက်ကို2ခါမက်တော့ကျုပ်လည်းယုံချင်လာရောဗျဒီလိုနဲ့ပဲအိမ်ရောက်မယ်ဆိုတာလဲကြားရောကျုပ်ဝယ်လိုက်မိတော့တာပဲပြုတ်ကိုရင်မောင်မက်တယ်ဆိုတဲ့အိမ်မက်ကထူးဆန်းတာဗျတခါတည်းမက်တယ်ဆိုရင်တော့စိတ်ဆွဲလို့ထင်အောင်ထင်မှမက်တယ်ဆိုပြီးယူဆလို့ရပြီမေအခုလို2ညမက်တာတော့ထူးဆန်းတာပဲကဲပါလေအဲ့ဒီအိမ်ကိုလေကိုရင်မောင်ဝယ်ပြီးသွားပြီဆိုတော့ဘာဆက်လုပ်မှလဲကျုပ်ကိုပြောပါအောင်တကြီးဦးမျိုးသစ်ကဦးရင်မောင်ကိုပြောလိုက်တော့ဦးရင်မောင်ကသူ့ရဲ့ခေါင်းကိုတစ်ချက်ငိမ့်လိုက်ပြီးကျုပ်ကကျုံမိမမိတင်ဦးတော့မှဒီအကြောင်းတွေမပြောခဲ့ဘူးတကြီးကျုံမိမနှုတ်လုံတာမဟုတ်ဘူးပြုတ်အခုကျုပ်လို့ရမှာတောင်ထုံးရွာဘွားမယ်စင်ကိုပင်းဖိတ်ချင်လို့ဗျအဲ့ဒါတကြီးရောလိုက်ခဲ့ပေးပါလို့ပြောချင်တာရတာပေါ့ဗျာကျုပ်လိုက်ခဲ့ပါမယ်ကျေးဇူးပါပဲတကြီးဒါတွေပြောဖို့လိုသေးလို့လားဗျာ
ဦးရင်မောင်ရဲ့စကားကိုတကြီးဦးမျိုးသစ်ကလက်ခံလိုက်တယ်။ဘွားရေဘွားရှိတယ်ဟေ့ဝင်ခဲ့ကြမောင်ပါစီအတန်ပါလားဝင်ခဲ့ကြလေကွယ်။ခြံဝိုင်းပြင်မှာအတန်ကြောင့်မလို့ဘွားမဲ့စင်ကိုပြစ်ထက်ကဖြေချလိုက်တယ်။ခြံဝိုင်းပြင်မှာကာရန်ထားတဲ့ဝါးထရံကြောင့်အပြင်ရောက်လို့မမြင်ရပေအတန်ကိုသာအမှတ်ပြုလိုက်ရတယ်။ဘွားမဲ့စင်ထင်တဲ့အတိုင်းပါပဲရှေ့ဆုံးကဥပစီဝင်လာခဲ့ပြီးတော့ဥပစီရဲ့နောက်ပေါင်းမှာတော့ရွာသိရွာရဲ့တကြီးဦးမျိုးသစ်ဦးမောင်ရှင်တို့အပြင်နောက်ဆုံးမှာတော့မောင်တိုးမောင်အောင်လဲပါရှိကြတယ်။လူအများသားပါလားလာတင်းတော်ရမှာဝင်ထိုင်ကြပါကွယ်။လူများတာကျုပ်ကဟော်ရီဧည့်သည်နှစ်ယောက်ကိုဘွားစီကိုလာပို့တာပါဗျာ။ဟိုနှကောင်ကတော့လိုက်ချင်ပါရဲ့ဆိုပြီးပါခဲ့တာပဲပြုတ်။အေးပါကွယ်ထိုင်ကြဟော်ရီဧည့်သည်ကရွာသစ်ကတကြီးမလားဟုတ်ပါတယ်ပါ။ဘွားမိတ်စင်ရဲ့အမေကိုရွာသစ်ရွာတကြီးဦးမျိုးသစ်ကဖြေလိုက်တယ်။ဘာအကြောင်းများရှိလို့ဘွားစီကိုလာခဲ့ကြတာလဲတကြီးတို့ကအကြောင်းကတော့ဟော်ရီကျုပ်တို့ရွာတထေးဦးရင်မောင်ကြောက်မှာပါကိုရင်မောင်ခမ ्या ကိစ္စဘွားကိုပြောပြလိုက်လေဗျာတကြီးဦးမျိုးသစ်ကဘွားမဲ့စင်ကိုဖြေကြရင်နဲ့သူ့နီးမှထိုင်နေတဲ့ဦးရင်မောင်ကိုပြောလိုက်တော့ဟုတ်ကဲ့ပါကျုံနာမည်ကရင်မောင်လို့ခေါ်ပါရဲ့ဗျဘွားစီလာတာပြောရရင်တော့ကျုပ်ဝယ်လိုက်တဲ့အိမ်ကြောင့်ပေါ့အဲ့ဒီအိမ်ကလည်းတာမန်မဟုတ်ဘူးပါရဲ့အဲ့ဒီအိမ်ကတရေအချောက်ကျမ်းပါတယ်ဆိုပြီးတော့နာမည်ရှိနေခဲ့တာကျုပ်အဲ့ဒီအိမ်ကိုဝယ်လိုက်ကြတာလေအကြောင်းရှိသေးပြန်နေပါအကြောင်းကတော့ဒီလိုပါဗျာဦးရင်မောင်ကသူသိထားတဲ့အရာကိုဘွားမဲ့စင်သိရှိဖို့အတွက်မယံမနာပြောပြတော့တယ်ကိုပြက်မှာထိုင်နေကြတဲ့ဥပစီတကြီးဦးမျိုးတစ်တို့နီတူဘေးမှာမတဲရက်လျက်ရှိတဲ့မောင်အောင်နဲ့မောင်တိုးတို့ကလည်းဦးရင်မောင်ပြောနေတာကိုနားဆွနေကြတယ်အကြောင်းစုံကိုပြောပြပြီးလေတော့ဘွားမဲ့စင်ကဦးရင်မောင်ကိုမောင်ရင်ပြောပြတဲ့အိမ်ကြောင့်တေချာလေးသိကျင်ပါသေးရဲ့ကွယ်အဲ့ဒီအိမ်မှာ6လက်နာအမျိုးသမီးတရေဆိုတော့သူကအဲ့ဒီအိမ်နဲ့ဘာပတ်သက်တာလဲနောက်ပြီးအဲ့ဒီအိမ်မှာသူဘလို့တည်သွားခဲ့ရတယ်ဆိုတာလေးကိုတော့ဖြင့်ဘွားတေချာသိကျင်ပါသေးတယ်ဘွားမိတ်စင်ရဲ့အမေကိုဦးရင်မောင်မဖြေချခင်တကြီးဦးမျိုးသစ်ကကျုပ်ပြောပြပါမယ်ကွာဒီလိုဗျအဲ့ဒီအိမ်ကြီးအကြောင်းကလွန်ခဲ့တဲ့အနှစ်20ကျော်သွားပေါ့ဗျာအဲ့ဒီအိမ်ကိုဆောက်လုပ်တဲ့အမျိုးသမီးနာမည်ကဒေါ်နှင်းမြိုင်လို့ခေါ်တယ်ဗျသူကလည်းအဲ့ဒီအိမ်ကြီးကိုဆောက်ပြီးမကြသေးခင်မှာပဲဆုံးသွားခဲ့တာဆုံးတာတော့အခြားနေရာမှာပါဒါပေမဲ့လို့သူ့ရဲ့ဝိညာဉ်ကတော့အဲ့ဒီအိမ်ကြီးမှာပဲရှိသေးတယ်အိမ်ကြီးကလူမနေရဲလောက်အောင်ကို6တယ်လက်နေဆိုပြီးတော့ပြောကြဆိုကြတာအခုထက်ထိပါပဲဘွားရေအေးမောင်ရင်ပြောပုံရဆိုရင်တော့အဲ့ဒီနှင်းမြိုင်ဝိညာဉ်ကအခုထက်ထိ6လက်နေတာပေါ့ဘွားထပ်ပြီးသိကျင်တာနှင်းမြိုင်ဘလို့ဆုံးပါသွားခဲ့လဲဆိုတဲ့အဲ့ဒီအချက်ပဲဘွားမိတ်စင်ရဲ့အမေကိုတကြီးဦးမျိုးသစ်ကဒေါ်နှင်းမြိုင်လို့သာခေါ်ကြတာသူအသက်ရှိစဉ်ကအသက်အားဖြင့်30တသားပဲရှိသေးတယ်ဗျနောက်ပြီးတော့သူကဒီရွာတထေးဥဝံနဲ့လက်ထပ်ဖို့ပြင်နေတာတထေးဥဝံကမရက်ကြီးကဆုံးသွားတဲ့သူဆိုတော့ဒေါ်နှင်းမြိုင်ကိုလက်ထပ်ချင်တာပေါ့အဲ့လိုနေရင်ကပဲလက်မထပ်လိုက်ရကြပါဘူးဒေါ်နှင်းမြိုင်ဆုံးသွားလေရောဆုံးတာလည်းအချို့ကတော့သူ့ကိုယ်သူတက်သေးတာလို့သူများတက်တာလို့ပြောကြတယ်ဘွားရဲ့တထေးဥဝံကလည်းဒေါ်နှင်းမြိုင်ဆုံးသွားတော့အဲ့ဒီကလေးကရွာကနေပြောင်းသွားတော့တာပါပဲဗျာအင်းမလေးမောင်ရင်တို့ရွာကိုဘွားနောက်ရက်လာခဲ့ပါမယ်ကျေးဇူးတင်ပါတယ်ဘွားရဲ့ဘွားကိုကျုပ်တို့လာခေါ်ပေးပါမယ်ဗျလာမခေါ်ကြပါနဲ့ကွယ်ဘွားဟော်ရီယာမောင်တိုးတို့နဲ့လိုက်ခဲ့ပါမယ်နောက်ပြီးတော့ဘွားတို့ကရွာတစ်ကိုညနေပတ်မှာလာခဲ့မှာနော်ညမောင်ရင်တော့ဖြင့်အဲ့ဒီအိမ်ကိုသွားကြတာပေါ့မောင်ရင်တို့ဘက်ကပြင်ဆင်စရာလေးတွေကိုပြင်ဆင်ထားပေးပါဟုတ်ကဲ့ဘွားဘာတွေများလိုအပ်သေးလဲကျုပ်ပြင်ဆင်ပေးထားရအောင်လို့မောင်ရင်အိမ်အတွက်ဆိုရင်တော့မောင်ရင်အိမ်အတွက်ဆိုတော့မောင်ရင်ဘက်ကထမင်းအိုးတိုးနဲ့ကြက်တကောင်ချက်ပေးထားကွယ်တရေမအကြောင်းကတေချာမသိရသေးတော့သူစိတ်ကျဉ်အောင်ပြင်ဆင်ပေးတဲ့သဘောပေါ့ဟုတ်ကဲ့ပါကျုပ်ပြင်ဆင်ထားပေးပါမယ်စိတ်ချပါအေးပါကွယ်အေးပါဦးရင်မောင်ရဲ့စကားကိုဘွားမဲ့စိန်ကကျေနပ်သွားတယ်ဘွားမဲ့စိန်နီးတူပဲတကြီးဦးမျိုးတဲ့နဲ့ဦးရင်မောင်တို့ကလည်းဝမ်းသာနေကြရှာတယ်နောက်တညနေခင်းမှာတော့ရွာသိရွာစီကိုနွားလဲနဲ့လူသုံးရောက်လာကြတယ်အဲ့ဒီသုံးကတော့နွားလဲပေါ်မှာထိုင်လိုက်လာတဲ့ဘွားမဲ့စိန်နဲ့မောင်သူတို့အပြင်နွားလဲမောင်းနေလာသူမောင်တိုးတို့ပဲဖြစ်ကြတယ်ဘွားတို့လာပြီဟဲ့နေရာထိုင်ခွင့်တွေပြင်ပေးထားကြအောင်ဘွားကြွပါခမအိမ်ပေါ်တက်မှာထိုင်ဖို့လို့ပြင်ဆင်ထားပါတယ်ဘွားမဲစိန်တို့ကိုဦးရင်မောင်နဲ့တကြီးဦးမျိုးတစ်တို့ကကြိုးဆိုခဲ့ကြတယ်မောင်တိုးနဲ့မောင်တို့ကတော့နွားလဲချုပ်ဖို့လို့အိမ်ဝိုင်းထဲမှာကျန်ခဲ့ကြတယ်အိမ်ပေါ်တက်ကိုရှောက်ပြီးတော့အသင်ခင်းထားတဲ့တင်ပြူးဖြာထမှာထိုင်ကြရင်စကားဆက်မြည်ပြောကြတယ်အဲ့နောက်မှာတော့ဦးရင်မောင်တို့လင်မယားကဘွားမဲစိန်တို့သုံးကိုထမင်းစားဖို့အတွက်ပြင်ဆင်ပေးကြပြန်တယ်ထမင်းစားတော့ပြီးကြတဲ့အခါမှာတော့အချိန်ရညဘက်ကိုရောက်လာခဲ့ပြီဒါကြောင့်ဘွားမဲစိန်ကကဲ
အချိန်တော့ကြပြီမောင်ရင်တို့ရေတို့တွေသွားကြတာပေါ့အဲ့လိုပြောလိုက်တော့ဒီလိုနဲ့တကြီးဦးမျိုးတင်တဲ့ဦးရင်မောင်တို့နှစ်ဦးကမိတို့များကိုင်းဆောင်ပြီးရှေ့ရသွားကြတယ်သူတို့ရဲ့နောက်ပါမှာတော့တာဝေးကိုထောက်ပြီးလိုက်ပါလာခဲ့တဲ့ဘွားမဲစိန်နဲ့ဘွားမဲစိန်ရဲ့နောက်ပါစီမှာကတော့ထမင်းအိုးကိုထမ်းလာတဲ့မောင်အုံနဲ့ဟင်းအိုးကိုကိုင်းဆောင်လာတဲ့မောင်တိုးတို့ပါရှိကြတယ်ခြေလန်းအနေငယ်လောက်ဆက်လန်းကြပြီးမှတော့ပြင်ထောင်နှစ်ထပ်ဆောက်လုပ်ထားတဲ့အင်ကြီးစီကိုရောက်လာခဲ့ကြတယ်အဲ့ဒီအင်ကြီးရဲ့ခြံဝိုင်းတော့ကိုဦးရင်မောင်ကဖွင့်နေရင်ခြံဝိုင်းနဲ့ရအပင်ဆိုင်ပြီးတော့ကျုပ်ရှင်းခိုင်းထားပြီမေအိမ်အတွင်းတော့မရှင်းရသေးဘူးဗျဘယ်သူမှလည်းအိမ်ထဲတော့မဝင်ရဲကြလို့ဖုန်နေပါတွေတော့ရှိမယ်ထင်ရဲ့အဲ့ဒါဘာလို့အဆင်ပြေပါမလားအင်းရပါတယ်ကွယ်အိမ်လဲရောက်နေပြီဆိုတော့မောင်ရင်တို့နှစ်ယောက်ကခြံထဲမှာပဲနေခဲ့ကြပါမောင်အုံတို့နှစ်ယောက်ကတော့ဘွားနောက်ကိုလိုက်ရဲကြတယ်မလားလိုက်ရဲပါတယ်ဘွားလိုက်မယ်ဘွားဘွားမိတ်စင်ရဲ့အမေကိုမောင်တိုးတို့ကတက်ကြွစွာနဲ့ဖြေကြတယ်ဒီလိုနဲ့မောင်တိုးကဥယျာဉ်မောင်ထံမိတို့ကိုယူပြီးတော့ဘွားမဲစင်ကိုအလင်းပြပေးတယ်သုံးဦးသားအိမ်အတွင်းပိုင်းရှိအခန်းများကိုလိုက်လံပြီးကြည့်ရှုကြတယ်နောက်ဆုံးအောက်ထပ်ရှိအခန်းတစ်ခုမှာဘာပစ္စည်းကိရိယာမှမရှိရှင်းလင်းနေတဲ့အခန်းလို့ဖြစ်နေတာကိုတွေ့ရပြီဟိုနေရာလေးမှာထမင်းအိုးနဲ့ဟင်းအိုးအဖုံးဖယ်ပြီးချထားလိုက်ကြပြီးရင်မောင်တိုးကဟောဒီယာဖျောင်းတိုင်၃တိုင်ကိုအဲ့ဒီရှိမှထုံးပေးကွယ်ဟုတ်ကဲ့ဘွားဘွားမဲစိန်စီခိုင်းတဲ့အတိုင်းမောင်တိုးတို့ကဆောင်ရွက်ပေးကြတယ်ဖျောင်းတိုင်များလည်းအသင်ထုံးပြရမလို့ဘွားမဲစိန်ကမောင်ရင်တို့ခက်လန်းလန်းမှနေကြပြီးတော့တရေမကိုဘွားရှိကိုခေါ်တော့မယ်ဘွားမဲစိန်ကမောင်တိုးတို့ကိုတတိပေးလိုက်တယ်ဘွားမဲစိန်စကားအတိုင်းပဲမောင်တိုးတို့ကလည်းနောက်ကိုဆုတ်သွားကြတယ်ဘွားမဲစိန်ကတော့ဖျောင်းတိုင်၃တိုင်ရဲ့အရှိခက်လန်းလန်းနေရာလေးမှာသူ့ရဲ့တောင်ဝေးကိုကိုင်းဆောင်ပြီးတော့မတ်တက်ရက်အနေထားရှိနေခဲ့တယ်ဒီလိုနေရင်းနဲ့မှနှင်းမြိုင်ညီးစီကိုငါရောက်လာခဲ့ပြီအခုဒီရှိကိုလာခဲ့ပါနှင်းမြိုင်ရောက်တဲ့နေရာကနေလာခဲ့ပါအဲ့လိုကျန်းကျင်ပေါ်ကိုတောင်ဝေးကိုစောင့်ချလိုက်ပြီးပြောလိုက်တယ်အဲ့လိုပြောပြီးမှတော့ဘယ်အရက်ကမှမသိတိုက်ခတ်လာတဲ့လေများကအခန်းတွင်းကိုဝင်ရောက်လာခဲ့တယ်အဲ့ဒီလေတို့ကြောင့်မလို့အခန်းတွင်းမှာရှိတဲ့ဖုံများအမိုက်များလွင့်စင်နေခဲ့အောင်မောင်တိုးနဲ့မောင်အိုတို့ကမျက်စိများမိတ်ထားကြတယ်ဘွားမိတ်စင်ကလက်နဲ့သူ့ရဲ့မျက်နှာကိုကာရန်လွတ်ထားတယ်တခဏအတွင်းတိုက်ခတ်သွားတဲ့လေကရုပ်ကြီးဆိုသလိုငြိမ်သက်သွားခဲ့တယ်လေငိန်နာနဲ့ငြိမ်သွားခဲ့တဲ့ဖျောင်းတိုင်များကိုမောင်တိုးကမီးထွန်းဖို့လို့ဟန်ပြင်းရင်ဘွားဖျောင်းတိုင်တွေကိုမီးထွန်းအောင်မလားမောင်တိုးရဲ့မေကိုမဖြေခင်မှာပဲရှေ့မှာရှိတဲ့မဲမဲအရေးကြောင့်ဘွားမဲစင်ကလက်ကိုကပြီးဟန်တားလိုက်တယ်ပြီးတော့မှသူရောက်နေပြီအဲ့လိုပြောလိုက်တယ်ဒါပေမဲ့ဘွားမဲစင်ကြည့်နေတဲ့နေရာစီကိုမောင်တိုးတို့နှစ်ဦးကြည့်ကြပေမဲ့ဘာအရာမှမတွေ့ကြပါဘွားမဲစင်မြင်ရတာကတော့ဖျောင်းတိုင်၃တိုင်ရဲ့နောက်မှာထိုင်နေတဲ့မဲမဲအရာအဲ့ဒီဟာကသပင်ဖားရချထားပြီးတော့ခါးကြီးကိုကုန်းပြီးထိုင်နေတဲ့တရေမတော်နှင်းမြိုင်ပဲဖြစ်တယ်ကဲနှင်းမြိုင်ညီးရောက်လာပြီဆိုတော့အဲ့ဒီမှာထမင်းနဲ့ဟင်းညီးစားဖို့ဒီအိမ်ပိုင်ရှင်ကပြင်ပေးထားတာစားလိုက်အောင်စားအဲ့လိုဘွားမဲစင်ရဆိုလိုက်အောင်ချက်ချင်းပဲထားထိုင်ပြီးတော့ထမင်းနဲ့ဟင်းများကိုလောဘတကြီးစားတော့တယ်ကြက်ရိုးများကိုလည်းတကျွတ်ကျွတ်နဲ့ဝါစားတယ်အဲ့ဒီတန်များကိုတော့မောင်တိုးနဲ့မောင်အောင်တေချာစွာကြားကြတယ်ဒါတွေမကသေးပါတစားရောပါလာတဲ့ထမင်းနဲ့ဟင်းများကိုလည်းသူတို့မြင်ရတယ်တရေမတော်နှင်းမြိုင်ရစားတော့နေနဲ့သူ့ရဲ့မျက်လုံးမြည်ကြီးများနဲ့ဝေးဝိုက်ကြည့်တတ်သေးတယ်ထမင်းနဲ့ဟင်းများပြောင်တလင်းခါတာကိုတွေ့ရတဲ့အခါဘွားမဲစင်ကကဲစားလို့တောက်လို့လည်းပြီးပြီဆိုတော့ညီအကြောင်းပြောပြီးတော့နှင်းမြိုင်ဘွားမဲစင်စကားကြောင့်တရေမနှင်းမြိုင်ကသူ့ရဲ့ကောင်ငုံလိုက်ပြီးကျုပ်အကြောင်းကပြောရရင်တော့ကျုပ်ဝမ်းနေလို့ပါကျုပ်ကဒီအိမ်ကိုဆွဲနေတာကျုပ်အိမ်ကိုကျုပ်ဆွဲနေတာတော့အေးညီရဘာကိုဆွဲရတာတော့အကြောင်းရင်းကိုသေချာပြောပြမှဘွားဘက်ကကူညီလို့ရမှာပေါ့နှင်းမြိုင်ရဲ့ကျုပ်ဘဝရဲ့အရေးကြီးတဲ့အရာတစ်ခုကဒီအိမ်မှာရှိနေတာကျုပ်ပိုင်တဲ့အရာလေးရှိနေလို့ကျုပ်ဘဲမှမသွားနိုင်ဘူးသူတို့ကကျုပ်ကိုနှင်ဖို့ပဲတိကြတယ်တော့ကျုပ်ကမသွားနိုင်ဘူးဘွားရဲ့နားတွေတော့ရှုပ်ကုန်ပြီနှင်းမြိုင်ရဲ့ငိုတာရက်ပြီးသေချာပြောစမ်းပါအေးဘွားမဲစင်စကားကြောင့်မလို့တရေမတော်နှင်းမြိုင်ကငိုတာရက်သွားလိမ့်တယ်ပြီးသွားတော့မှကျုပ်မကြွရတဲ့အကြောင်းကိုသိရဖို့ဆိုရင်ကျုပ်ဘဝအကြောင်းဘွားကိုပြောပြမှဖြစ်မှာအကြောင်းကတော့ဒီလိုပါဘွားရဲ့ပရိသတ်များရှင်အခုနားဆင်ကြရတာကတော့စာရေးသူရင်းမင်းကံဘလူရေးသားထားတဲ့ဘွားမဲစိန်နဲ့မကျွတ်မလွတ်ဒေါ်နှင်းမြိုင်ဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း1ပဲဖြစ်ပါတယ်နောက်ရက်ဒီမှာတန်ရှိနေတဲ့အပိုင်းလေးကိုဇာတ်လက်တင်ဆက်ပြီးသွားအောင်ပါပဲဖြစ်ပါတယ် channel လေးကို like and subscribe လေးလုပ်ထားဖို့လည်းမမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင် YM Audiobook Channel လေးကနေကြိုဆိုလိုက်ပါတယ်ဒီ channel လေးကတော့ပရိသတ်တွေအတွက်ပ
ရာလောကနဲ့ဆိုင်တဲ့ဇလံကောင်းလေးတွေနဲ့စုံတောက်ဇလံကောင်းလေးများကိုရွေးချယ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီနေ့မှာတင်ဆက်ပေးသွားမှာကတော့စာရေးသူရင်မင်းကံဘလူရေးသားထားတဲ့ဘွားမဲ့စိန်နဲ့မကျွတ်မလွတ်ဒေါ်နှင်းမြိုင်ဆိုတဲ့ဇလံလေးရဲ့ဇာတ်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဇလံလေးမစတင်ခင်မှာအသေးသေးသောဇလံလေးတွေကိုထပ်မံနားဆင်နိုင်ဖို့အတွက်လည်း channel လေးကို like and subscribe လေးလုပ်ထားဖို့မမေ့ပါနဲ့နော်။အားလုံးကိုကျေးဇူးတင်ပါတယ်။ဒါဆိုရင်ဇလံလေးကိုခုပဲစတင်လိုက်ရအောင်ပါ။လွန်ခဲ့တဲ့အနှစ်20ခန့်ဟာရွာသေးရွာမှာနှင်းမြိုင်ဆိုတဲ့မိမချုံမိမလာတယောက်ရှိပါတယ်။နှင်းမြိုင်ဟာအသက်30သားသားအရွယ်ဖြစ်ပြီးတော့ရွာရဲ့ကုန်းတောင်ကိုင်းပန်းတောင်ကိုင်းတူပါ။နှင်းမြိုင်မှာကမိဘများမရှိကြတော့ပါ။အတော်ဖြစ်သူမိသားစုနဲ့တောင်အတူနေထိုင်ကြတယ်။အတော်ဖြစ်သူမှာသားတစ်ယောက်ရှိတယ်။သူရဲ့မိကတော့ငဆိုးလို့ခေါ်ကြတယ်။နာမည်ပဲစီလာတော့မသိပါ။ငဆိုးဟာအရက်သမားဖဲသမားတစ်ယောက်ဖြစ်ပါတယ်။နှင်းမြိုင်နဲ့အတော်ဖြစ်သူကတော့သူများလယ်မှာပေါင်းတင်ပေါင်းနှုတ်လိုက်ရပြီးတော့ဝင်ငွေရှာကြပြီမဲ့ငဆိုးကတော့နှင်းမြိုင်တို့ရှာဖွေရရှိသမျှအောင်သာယူပြီးတော့တောက်စားပျော်ပါတယ်။နှင်းမြိုင်မှာမိမိနဲ့ဘဝတူမောင်တင်မောင်ဆိုတဲ့ချစ်သူရှိတယ်။မောင်တင်မောင်ကလည်းသူများလယ်ငါဘဝနဲ့ရက်တည်နေသူဖြစ်ပါတယ်။ဒါပေမဲ့နှင်းမြိုင်တို့နှစ်ဦးကတဦးကိုတူသိချစ်ကြတယ်။နှစ်ကိုယ်တူဘဝကိုထူထောင်ဖို့လည်းကြိုးစားနေကြရှာတယ်။နှင်းဟုတ်ကဲ့ကိုဒီမှာနှင်းအတွက်အကူယူလာတာလေးကိုကြည့်ပါဦး။အိုးပလဲပတိလေးပဲ။ဟုတ်ပါဗျာဟိုတလောကမြို့တန်ရင်နဲ့ကြုံလို့နှင်းအတွက်ဝယ်လာခဲ့တာဘယ်လိုလဲနှင်းသဘောကျရဲ့လားအကူဝယ်ပေးတာဆိုဘာပဲဖြစ်ဖြစ်သဘောကျပါရဲ့ရှင်ဒါပေမဲ့လေဒီပတိကုန်းလေးတွေကမြို့ကြီးသူတွေလိုဝစ်စင်မှလှတာအကူရဲ့ဦးကွယ်အကူမျက်စိထံမှာတော့ဖြင့်နှင်းကမြို့ကြီးသူတွေထက်အစာပေါင်းများစွာလှသဗျာအကူကတော့ပို့ပြန်ပြီဟုတ်သလားအကူကလူတော်လူသေးတယ်ထင်နေတာနှင်းရဲ့မောင်တင်မောင်ပြောတဲ့စကားကြောင့်နှင်းမြိုင်ရီမုန်းနေခဲ့တယ်။ချေရသူပေးတဲ့ပလဲပတိလေးကိုနှင်းမြိုင်အဲ့ဒီနေရာစပြီးတော့တယူတရာနဲ့တင်စီထားခဲ့ပါတယ်။ဟဲ့နှင်းမြိုင်နေနဲ့ဟိုအကောင်တင်မောင်နဲ့ကြိုက်နေကြတယ်ဆိုဟုတ်သလားအဲ့ဒါ။ညနေခင်းအရက်ဆိုင်ရာပြန်ရောက်လာခဲ့တဲ့ငဆိုကအိမ်ကုတ်ပြက်မှာစံထိုင်ရွေးနေတဲ့နှင်းမြိုင်ကိုမေးလိုက်တယ်။ဟုတ်တယ်လေအဲ့ဒါဘာဖြစ်တုံ။အောင်မဘာဖြစ်တုံဟုတ်သလား။နေ့ကငါတထေးဦးဝံနဲ့လက်ထပ်ပေးဖို့စူးစမ်းနေရလေ။ဒါအိုနေကဟိုမျက်နှာမွဲကောင်လင်တော်ဖို့စူးစမ်းနေတယ်ပေါ့။အိုးဒါနှင်းမြိုင်ကိစ္စပါ။ဒီအတွက်ကိုစိုးပြောတာတွေကိုနှင်းမြိုင်လက်မခံနိုင်ဘူး။ဘာနေရများလူပါဝါလို့အမလီဟဲ့ဘာဖြစ်ကြတာတော့သမီးနှင်းမြိုင်တော်လေနှင်းမြိုင်ပြောလိုက်တဲ့စကားကြောင့်ငဆိုးကနှင်းမြိုင်ရဲ့ပေါင်းရိုက်ချလိုက်တယ်။စူညံတန်တို့ကြောင့်အတော်ဖြစ်သူအပြေးလွှားရောက်လာချိန်မှာနှင်းမြိုင်ကငိုရှိုက်လို့နေရှာတယ်။ဟဲ့ငဆိုးနေငါတူမဘာလို့ရိုက်ရတာတော့နွားရဲ့အမေတူမလူပါဝါလို့လေဘယ်နဲ့အကိုဖြစ်သူဟာရွှေပုံပေါ်ထိုင်ဖို့လှုပ်ပေးနေအောင်နွားချီတော့စင်းကျင်တယ်လေအဲ့ဟာမဘာလို့ရွှေပုံပေါ်ထိုင်ဖို့လဲကျုပ်အတွက်အဲ့ဒါတွေမလို့အကိုဘာသာသုံးကျင်တာသုံးဖြုံးကျင်တာဖြုံးလို့ရဖို့ကျုပ်ကိုခူတော့လုပ်နေတာလေနှင်းမြိုင်ဒေါသတကြီးပြောရင်းနဲ့အတော်ဖြစ်သူရဲ့ရှင်ခွင်ထဲမှာငိုရှိုက်လိုက်တယ်အေးဒီမှာကြည့်နှင်းမြိုင်ငါကလည်းလှုပ်ချင်တာဆိုရင်လှုပ်ရမကိုကျေနပ်တာဟာနင်သာငါပြောစကားကိုနားမထောင်ရင်ဟောရီတာနင့်အကောင်ရဲ့ရှင်ဘက်ကိုစိုက်ဝင်သွားလိမ့်မယ်ဆိုတာတော့နင်သိထားငဆိုးကသူ့ရဲ့ခါကြားမှာထိုးထားတဲ့ဓာတ်တူကိုထုတ်ပြီးတော့နှင်းမြိုင်ကိုဒေါသတကြီးပြောလိုက်တယ်ထိုအခါမှာတော့အတော်ပြစ်သူဟာငါတူမကိုငါရအောင်ဖြောင်းဖြမယ်ငဆိုးနင်သာမဟုတ်တာတွေမလုပ်နဲ့ဒါဆိုလဲပြီးတာပဲအမေရောကျုပ်ပြောတဲ့အတိုင်းမဟုတ်ရင်တော့သိတဲ့အတိုင်းပဲကျုပ်ဆိုတဲ့အကောင်ကြောင့်မွေးထားတဲ့အမေကပိုသိမှာပေါ့ဗျာအဲ့လိုပြောပြီးတော့ငဆိုးကထွက်သွားလိတော့တယ်တော်လေးနှင်းမြိုင်ဘယ်လိုလုပ်ရမလဲတော်လေးရဲ့တူမလေးရဲ့တော်လေးလည်းမတက်တာပါဘူးကွယ်နင့်အကိုကြောင့်သိတယ်မလားအဲ့ဒီကောင်ကအတော်မရိုင်းနေတာသူပြောသလိုတော့မဟုတ်ရင်တော်လေးတို့တွေအခက်တွေ့မှာကွယ်အတော်ပြစ်သူကနှင်းမြိုင်ကိုဝိဖက်ပြီးတော့ငိုကြွေးနေရှာတယ်သူကလည်းသားဆိုးသားမိုက်ကိုကြောက်ရသူတူဖြစ်လို့နေပါတယ်ဒီလိုနဲ့တပတ်ကြာလီတော့ရွာထဲမှာမင်္ဂလာသတင်းတစ်ခုပြန့်နှံ့လို့နေပြီအဲ့ဒါကတော့တထေးဦးဝံနဲ့ကိုးနောက်ကိုင်းအလှပကြီးနှင်းမြိုင်တို့ရဲ့မင်္ဂလာဆောင်သတင်းပဲဖြစ်တယ်။အဲ့ဒီသတင်းကိုကြားရတဲ့မောင်တင်မောင်ကလည်းနှင်းမြိုင်ကိုစိတ်နာကြီးနာပြီးရွာနေထွက်သွားတော့တယ်။နှင်းမြိုင်ကတော့ချင်းရောက်သူအတွက်ရောမချင်းမနစ်သက်ရောက်သူနဲ့ပေါင်းဖက်ရမယ့်အရေးကြောင့်မစားနိုင်မအိမ်နိုင်ဖြစ်လို့နေရှာတယ်။အဲ့ဒီကြားကနေတထေးဦးဝံကမင်္ဂလာဆောင်ပြီးရင်နေဖို့အတွက်အိမ်အစ်စ်ကိုနှင်းမြိုင်စိတ်ချိုင်ဆောက်လုပ်စေတယ်။နှင်းမြိုင်ကလည်းမိမိချစ်သူနဲ့တာမြင်ခဲ့မှုတဲ့အိမ်ပုံစံကိုစိတ်ထဲမှာဆွဲပြီးတော့အဲ့ဒီပုံစံတိုင်းပဲဆောက်လုပ်စေခဲ့တယ်။အိမ်ဆောင်နေစင်မှာလည်းအဲ့ဒီအိမ်စီကိုနှင်းမြိုင်မကြာခဏသွားတတ်တယ်။အဲ့လိုသွားရခြင်းမှာလေချစ်သူကိုလွမ်းဆွတ်လေတိုင်းမှာချစ်သူပေးထားခဲ့တဲ့ပလဲပတိလေးကိုကင်ပြီးတော့
ကြောင်ကြားကြားတောင်းတနေရမှာဘသူမှမသိအောင်ငိုကြွေးဖို့ပဲဖြစ်တယ်။ဒီလိုနဲ့နှင်းမြိုင်ရဲ့အိမ်ဆောက်လုပ်ပြီးစီးချိန်မှာတော့နှင်းမြိုင်ရဲ့လက်ထပ်ပွဲရမကြခင်မှာရောက်ရှိတော့မှာပါ။ဒါပေမဲ့လက်ထပ်ပွဲရက်ကိုမရောက်မီနှင်းမြိုင်တယောက်ပိုးသက်ဆေးများတောက်ပြီးတော့တေပွဲဝင်သွားခဲ့တယ်။နှင်းမြိုင်ခမချင်းရောက်သူနဲ့ဝေးကွာရတဲ့စိတ်မကျင်းမနေတတ်တဲ့သူနဲ့အတူနေထိုင်ရမယ်ဆိုတဲ့စိတ်တို့ကြောင့်ကိုတက်တည်သွားခြင်းပဲဖြစ်တယ်။နှင်းမြိုင်သိဆုံးသွားတယ်ဆိုတဲ့သတင်းကြောင့်တထေးဥဝံလည်းရွာနေပြောင်းရွှေ့သွားတော့တယ်။ပဝင်းကျင်ရဲ့အမြင်မှာတော့တထေးဥဝံကြောင့်နှင်းမြိုင်သိဆုံးရတယ်လို့ထင်မြင်နေကြပါတယ်။အဲဒီလိုနှင်းမြိုင်သိဆုံးပြီးနောက်မှာနှင်းမြိုင်ရဲ့အိမ်ကိုတထေးဥဝံကရစေးနဲ့ရောင်းချခဲ့ရတယ်။ဝယ်သူများနေထိုင်ကြတဲ့အခါမှာတော့တရေမှနှင်းမြိုင်ရဲ့6လန့်ကျင်ကိုခံရတယ်ဆိုတဲ့သတင်းများထွက်ပေါ်လာခဲ့တော့တယ်။တရေမှနှင်းမြိုင်ကသူ့ရဲ့အကြောင်းများကိုဘွားမဲ့စင်ကိုပြောပြသွားလိမ့်တယ်။ဘွားမဲ့စင်ကသူ့ရဲ့တောင်ဝေးကိုထောက်ပြီးတော့ဟိုဒီလမ်းလျှောက်ရင်းနဲ့ဒီအိမ်ကိုဆွဲရတဲ့အကြောင်းရှင်းကဘာလဲနှင်းမြိုင်ကျုပ်ရဲ့ပတိလေးရှိနေလို့ပါကွာနှင်းမြိုင်ရဲ့စကားကြောင့်ဘွားမဲ့စင်စိတ်မကောင်းဖြစ်မိတယ်။ညီညီရဲ့ဝက်ကလည်းကြီးလိုက်တာနှင်းမြိုင်ရဲ့ကျုပ်ကံပါလို့ပါဘွားရဲ့ဒါဆိုအဲ့ဒီပလဲပတိကဒီအိမ်မှာရှိတယ်ပေါ့အဲ့ဒီပလဲပတိကိုဘွားဖြက်စီးဖြစ်ပြီးညီကိုလည်းဒီဘဝကနေဘွားကယ်ပေးပါမယ်ကျေးဇူးတင်ပါတယ်ဘွားရဲ့ကျုပ်ရဲ့အစွဲလဲကျွတ်ချိန်တန်ပြီလို့ထင်ပါတယ်တော့ဟုတ်တာပေါ့ညီကိုယ်တိုင်ဒီလိုဘဝကြီးထဲနေရတာစိတ်ပြက်နေပြီမလားညီကျွတ်လို့ဖို့အလိုတန်းကိစ္စတွေကိုဒီအိမ်ပိုင်ရှင်ကစီစဉ်ပေးပါလိမ့်မယ်နှင်းမြိုင်အခုပလဲပတိရှိတဲ့နေရာကိုဘွားကိုပြောပြပါပလဲပတိကဒီခန်းထဲမှာပါပဲဟောဟိုနာကျန်းပြစ်ပုံနည်းနည်းခွာလန်လိုက်ရင်တွေ့ရပါလိမ့်မယ်အော်အေးမောင်တို့ရေလာပါအောင်ကွယ်ဟောဒီနာကျန်းပြစ်ကိုနည်းနည်းထိုးကလန့်ပေးစမ်းဘွားဟုတ်ကဲ့ပါမောင်တို့ကသူ့ရဲ့ခါကြမှာလိုရမယ်ရယူဆောင်လာခဲ့တဲ့ဓာတ်တူလေးနဲ့ကျန်းကင်းကိုထိုးကလန့်ပေးတယ်ကျန်းကင်းကလည်းဟောင်းနေပြီမလို့လွယ်ကူစွာနဲ့ကျိုးပဲ့သွားတယ်မီးတုပ်လေးယူပြီးတော့အောက်ကိုတေချာကြည့်နိုင်မောင်တို့အဲ့ဒီနေရာမှာပလဲပတိလေးကိုရှာဘွားမဲစိန်ပြောတဲ့အတိုင်းမောင်တို့ကရှာပြီးတယ်ခဏလောက်ရှာပြီးရဲ့နောက်မှာတော့ဒါမှလားပါမောင်တို့ကသူ့ရဲ့လက်တွင်ပါလာခဲ့တဲ့မဲညစ်နေတဲ့ပလဲပတိလေးကိုဘွားမဲစိန်ကိုမြင်ဖို့လို့မြောက်ပြလိုက်တယ်ထိုအခါမှာတော့ဘွားမဲစိန်ကတရေမနှင်းမြိုင်ကိုကြည့်လိုက်တော့တရေမနှင်းမြိုင်ဝမ်းသာအားရကောင်းကြီးပြတယ်ထိုပလဲပတိကိုဘွားမဲစိန်ကသူ့ရဲ့ပဝါလေးတွေကိုထည့်ပြီးတင်လိုက်တော့တယ်ပြီးလေတော့မှဒါဆိုဘွားရဲ့လာရင်ကိစ္စပြီးပြီနှင်းမြိုင်ဒီပလဲပတိကိုဘွားယူသွားတော့မယ်ဒီအိမ်ပိုင်ရှင်ကိုလည်းမှားခဲ့မယ်ညီအတွက်ဒီအိမ်ပေါ်မှာပဲအလူတန်းလုပ်ပေးဖို့ပေါ့တကူကဘသူ့ကိုမှညီမချောက်လန့်နဲ့တော့နှင်းမြိုင်ညီဒီဘဝကနေကျွတ်လွတ်ဖို့အချိန်ရောက်ပြီအေးဟုတ်ကဲ့စိတ်ချပါပွားအေးကဲမောင်ရင်တို့ပစ္စည်းတွေသိမ်းပြီးပြန်ကြတာပေါ့ကွယ်ဟုတ်ကဲ့ပါတရေမနှင်းမြိုင်ကအရင်ပြောက်ွယ်သွားခဲ့တယ်ဘွားမဲစိန်လည်းစိတ်ချသွားခဲ့ပြီးပြန်ဖို့လို့ပြင်ကြတော့တယ်ခြံဝိုင်းထဲကိုရောက်တော့ဆောင်ဆိုင်နေကြတဲ့ဥယျာဉ်မောင်နဲ့တကြီးဦးမျိုးတစ်တို့ကိုတွေ့ရတယ်ထိုအခါမှာဘွားမဲစိန်ကမောင်ရင်ဒီအိမ်ကိုမောင်ရင်ဈေးပေါ်ပေါ်နဲ့ဝယ်လိုက်ရတာဒါမောင်ရင်နဲ့ထိုက်လို့ပဲအခုဘွားနှင်းမြိုင်ကိုတေချာမှာခဲ့တယ်မောင်ရင်တို့ဘက်ကဒီအိမ်မှာသူ့အတွက်ရည်စူးပြီးတော့အလူတန်းလေးလုပ်ပေးဖို့ပဲလိုတော့တယ်ကွယ်စိတ်ချပါဘွားကျုပ်တို့သူ့အတွက်ရည်စူးပြီးတော့လှူဒန်းပေးပါမယ်အခုလိုအဆင်ပြေသွားအောင်ကူညီပေးတဲ့ဘွားကိုကျေးဇူးတင်ပါတယ်ဗျာဒီလိုနဲ့ဘွားမိတ်စိန်တို့ကဦးရင်မောင်ရဲ့အိမ်ကိုပြန်လာခဲ့ကြတယ်ညတကောင်ရောက်နေပြီမလို့ဦးရင်မောင်တို့အိမ်မှာညအိမ်လိုက်ကြတယ်နောက်တရက်မနက်မှာတော့ဘွားမိတ်စိန်တို့ပြန်ဖို့ပြင်ဆင်အောင်ဦးရင်မောင်တို့လင်မယားကဘွားမိတ်စိန်ကိုငွေများနဲ့ကြော့လေပြီးမြဲဘွားမိတ်စိန်ကမရှိခဲ့ပါနောက်ဆုံးဦးရင်မောင်တို့လည်းလက်လျှော့ပြီးဘွားမိတ်စိန်အတွက်ဆန်နဲ့စီများလက်ဆောင်ထည့်ပေးကြတယ်အတူလိုက်ပါလာကြတဲ့မောင်တိုးနဲ့မောင်အောင်ကိုလည်းမုတ်ဘိုးများပေးလိုက်ကြသေးတယ်အဲဒီနောက်မှာတော့ဘွားမိတ်စိန်တို့ရွာကိုပြန်သွားကြတော့တယ်တောင်ထုံးရွာကိုရောက်လေတော့ဘွားမိတ်စိန်ကအိမ်ကိုတန်းမပြန်သေးပဲတင်းញိုင်းကုန်းကိုသွားပြီးတော့ပလဲပတိလေးကိုတင်းញိုင်းမြေမှာမြုပ်နှံလိုက်တော့တယ်နောက်ဆုံးမှာတော့တရေမနှင်းမြိုင်တရားဦးရင်မောင်တို့ရဲ့အလူမှာတာရုခေါ်ပြီးတော့ကျွတ်လွတ်သွားခဲ့ရှာတယ်ပရိသတ်များရှင်ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီအခုနောက်ဆင်ကြရတာကတော့စာရေးသူရှင်မင်းကပ်ဘလူးရေးသားထားတဲ့ဘွားမဲစိန်နဲ့မကျွတ်မလွတ်ဒေါ်နှင်းမြိုင်ဆိုတဲ့ဇလန်းလေးရဲ့ဇာတ်သိမ်းပိုင်းပဲဖြစ်ပါတယ်နောက်ရက်ဒီမှာလည်းဇလန်းကောင်းလေးတွေကိုနားဆင်နိုင်ဖို့အတွက် channel လေးကို like and subscribe လေးလုပ်ထားဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်